Hello, alamak mingla wa, kuwa kimi Facebook page ni, YouTube channel ni, piala cuci lagi parih dia. Di ni video ni ada, evra lara mac tua cium me agri itu cawan ni ko, simpan api tama be, cip parih dia. Video ni mac solusi agri itu tama parih piala ni doa mle, parih pawai lama mle surau ti sya ti se, simpan api tama cip parih. Video ni mesti mac kuwa YouTube channel ni ko, subscribe melu ada, subscribe ni video mac wean pi pao, subscribe lu pilih ni kau ni dia usi dia mle. Jisun ni aje mac, kira let's go berada cawan ni, simpan suave ni video ni ko, salai caya ambia. ประมาณว่าเราเนี่ยเราเกลังเช็คจังเลยว่าเปียบๆไปได้ไหมเปียบๆได้ไหมเกลังเช็คมาบาร์ดีเปียบเลยตัวพิสูจน์เลยเนาะบราดาวเนี่ยดีเอควีลีเอฟอาร์ลีก็ยังเลยไม่สูจน์เลยเนาะแต่ที่เราไม่รู้เปล่ามาเปียบๆไปได้ถ้าสูจน์เลยเนาะถ้าเกลังเลยวันนี้เลยไม่สูจน์เลยเนาะถ้าเกลังลงสิ่งนู้ดียาวมาเปียบๆไปได้เพราะนั้นบราดาลูกก็ดีกว่าลีดาวเปียบจริงเลยสูจน์เลยเนาะถ้าเกลังเลยวันนี้บิดาจะเอามาลีดาลีก็ทันได้บิดามาถ้าลีดาโก้ซาโปโล
အဲကိုဘောကတော့နောက်တစ်ကောက်ရှိမလဲကိုဘော185ဆိုတာလည်းရှိတယ်အဲ့ဒါလေးကိုပဲ test လုပ်မလားပေါ့ဒါအကောင့်တစ်ကောင့်ရေးစီကိုပလေးယာတယောက်ရေးစီကိုပြောမယ်ဆိုလို့ရှိရင်တော့ဒီ clan test လုပ်ပြီးတော့မှပြောတာလေးရလဲတော်တော်လေးကိုမှအဆင်ပြေသွားတာပဲဖြစ်ပါတယ်ဗျဒါနံပါတ်လေးကိုအပြည့်စုံလိုက်ပြီးတော့မှရေးနေစရာမလိုတော့ပါဘူးဗျဒီလိုမျိုးလေး test လုပ်ပြီးတော့မှရေးမယ်ဆိုရင်လည်းအလွယ်တကူနဲ့လင်းလင်းမြန်မြန်လေးထိအောင်မှာပဲဖြစ်ပါတယ်ဘရိုတို့ကကိုကို test လုပ်တာမကြိုက်ဘူးဆိုလို့ရှိရင်လည်းအဲ့ဒီ test notify လေးကို off ထားလို့ရပါတယ်ဗျ mode setting လေးတွေကိုနှိပ်ပြီးတော့မှသွားပြီးတော့မှ off လုပ်လို့ရပါတယ်အောက်ဆုံးလေးကိုဆွဲကြည့်လိုက်မယ်ဆိုလို့ရှိရင်တော့ clan share testing ဆိုတဲ့ဟာလေးကိုဒီမှာကျွန်တော်တို့က off နေလိုက်မယ်ဆိုလို့ရှိရင်เนาะ brother တို့ရဲ့ဒီ account လေးက off ဖြစ်သွားပါပြီ။ဒါပေမဲ့ brother တို့ကဟိုဘက် account နောက်တစ် account ကိုထပ်ပြီးတော့ပြောင်းဆောင်မယ်ဆိုလို့ရှိရင်เนาะအဲ account မှာတော့ကျွန်တော် on နေမှာပဲဖြစ်ပါတယ်ဗျ။ဒါလေးက account တစ်ကောင်ချင်းစီနဲ့တက်ဆိုင်တာပဲဖြစ်ပါတယ်။ကိုတို့ကပုံမှန်တိုင်းဆိုလို့ရှိရင်เนาะဒါ account setting မှာမဟုတ်ဘဲနဲ့ဒီရဲ့ကိုယ့်ရဲ့ဒီ mode setting ထဲမှာလာပြီးတော့မှဒီလိုမျိုးကျွန်တော်အပေါ်အောက်နှစ်တန်းလေးဖြစ်ကျင်တယ်ဆိုလို့ရှိရင်เนาะဒီမှာလေးကိုကျွန်တော်တို့က adjust နေပြီးတော့မှအောက်မှာကျွန်တော်တို့ကဒီ yes လေးကိုနှိပ်ထားမယ်ဆိုလို့ရှိရင်နှစ်တန်းဖြစ်တာပေါ့เนาะအဲ့ဒါလေးကကြတော့ brother တို့ရဲ့ဒီ account ထဲမှာပဲလုံးလုံးဟိုဘက် account ထဲမှာပဲလုံးလုံးဒီ account ထဲမှာကျွန်တော်လုံးထားပြီဆိုရင်အကောင့်တိုင်းပြောင်းလိုက်တဲ့အော်တိုမြေချောင်းနှစ်ချောင်းဖြစ်နေတာပါเนาะဒါတွေကလည်း iPad လေးတွေပဲရတာပဲဖြစ်ပါတယ် iPad တို့ tablet တို့မှာပဲရတာဗျဒါကိုဘောဥပမာလေးပြောပြတာเนาะဒါပေမဲ့ကျွန်တော်ဒီ clan share test မှာဆိုလို့ရှိရင်เนาะဒီမှာပိတ်ထားမယ်ဆိုလို့ရှိရင်ဟိုဘက် account မှာတော့ဒါသွားပြီးတော့မှပိတ်ရှင်ပိတ်ဖွင့်ခြင်းဖွင့်လုပ်ပြရမှာပါเนาะဒါဒီမှာပိတ်လိုက်တာနဲ့ account နဲ့အကုန်လုံးလိုက်ပြီးတော့မှပိတ်မှာတော့မဟုတ်ဘူးဒီ account ချင်းစီမှာလိုက်ပြီးတော့မှနှိပ်ပြီးတော့ပိတ်မှာပဲရမှာပဲဖြစ်ပါတယ်ဗျဒါပေမဲ့ဒါလေးကို on ထားမယ်ဆိုလို့ရှိရင်တော့တော်တော်လေးတော့အဆင်ပြေပါတယ်ဒါ test လုပ်တဲ့လူကြီးလည်းအဆင်ပြေတယ်ကိုလည်းဒါပို့တော့မှ notify လေးတွေအမြန်တိရတာပေါ့ဗျာနော်โอเคနောက်တစ်ခုကကြတော့ကျွန်တော် clan castle ထဲမှာကျွန်တော် mansion နှစ်ခုထည့်ပြီးတော့มาသုံးပြလို့ရတော့มาပဲဖြစ်ပါတယ်ဘယ်လိုမျိုးလဲဆိုလို့ရှိရင်တော့အရင်ကတော့ brother တို့ကဒါကျွန်တော်လူတောင်းမယ်ဆိုလို့ရှိရင်ကိုဘတော်ဒါ battle blin လေးကိုထည့်ပြီးတော့มาကျွန်တော်တစ်ခုတောင်းလို့ရမယ်နော် battle blin တောင်းမလားဒါမှမဟုတ်ကြိုက်တဲ့ဒီ set တစ်ခုကိုတောင်းလို့ရတာပဲဖြစ်ပါတယ်အခုကတော့ကျွန်တော် clan level 17ကနေပြီးတော့มาကျွန်တော်ဒီ set 2ကိုတင်လိုက်မယ်ဆိုလို့ရှိရင်တော့ကျွန်တော် mansion နှစ်ခုထည့်ပြီးတော့มาအသုံးပြလို့ရမှာပဲဖြစ်ပါတယ်ဗျဒါနောက် upgrade มาဆိုလို့ရှိရင်လည်းလုံးဝဒီ clan castle ကြီးကို upgrade ပြီးတော့มาပဲဖြစ်ပါတယ်ဒါဒီဟာလေးကိုတက်ပြီးတော့မှ upgrade လုပ်လိုက်မယ်ဆိုလို့ချင်တော့ brother အနေနဲ့လူတောင်းတဲ့နေရာမှာနောက်ထပ် set တစ်ခုထည့်ပြီးတော့မှတောင်းလို့ရမှာပဲဖြစ်ပါတယ်ဗျကိုကောင်ကဝါသွားတတ်ပြီဆိုလို့ချင်တော့ဒါ clan castle တွေကနေပြီးတော့တောင်းထားတာကိုဘောတို့က set ကနှစ်ခုဆိုတော့အဲ့မှာနေပြောင်းပြီးတော့မှကျွန်တော်တို့အသုံးပြုလို့ရပါသေးတယ်ဗျ set နှစ်ခုကိုကိုကြိုက်တဲ့ set ကိုရှင်းပြီးတော့မှအသုံးပြုလို့ရတာဖြစ်ပါတယ်ဒါလေးကတော့တော်တော်လေးကိုမှအဆင်ပြေပါတယ်ဒါ clan ထဲမှာကိုကဒါ battle blink တွေပါမှားတောင်းတတ်တယ်ဆိုလို့ချင်ကိုရဲ့ backup အမြဲတမ်းသုံးနေတဲ့ဒီ set mansion တစ်ခုခုကဘာဖြစ်မလဲအဲ့ဒါလေးကိုပုံမှန်တန်းလေးကျွန်တော်အသေးထည့်ထားပေးမယ်ဆိုလို့ချင်တော့ brother အနေနဲ့ဝါသွားတတ်တဲ့ခါမှာကျွန်တော်မရှင်းမှားတာတို့ဘာတို့ကနောက်ဆိုရင်မဖြစ်တော့ပါဘူးဗျဒါလေးကတော့ဒါ player တွေကိုတော်တော်လေးကိုမှအဆင်ပြေတယ်လို့ကိုပေါ့လည်းအရင်နဲ့မှောင်ကြိုက်ပါတယ်ဗျ Okay နောက်တစ်ခုကတော့ beta batch channel ထဲမှာပြောင်းလဲပေးထားပါဖြစ်ပါတယ်ဒီတစ်ခုကတော့တိုင်းမောင်တို့လည်းကြိုက်လိမ့်မယ်လို့တော့မျှော်လင့်ပါတယ်ဗျကိုပေါ့လည်းတော်တော်လေးကိုမှကြိုက်တယ်ဒါလေးနဲ့ဆိုလို့ရှိရင်တော့ကျွန်တော်ဒီဘက် beta page မှာကျွန်တော်တို့ဒီ defend page တက်တာ active page တက်ကိုခွဲခြားပေးထားပါဖြစ်ပါတယ်ဗျဒါဘယ်လိုမျိုးလဲဆိုလို့ရှိရင်တော့ legend နဲ့ဆင်တူပါတယ်ဗျဒါဆိုရင် home page မှာဆိုလို့ရှိရင်တော့ကိုပေါ့တို့ကဒါ legend မှာဆိုလို့ရှိရင်တော့ဒါဒီ home page တက်တာကျွန်တော် legend page တက်ကိုတက်တာထားပေးရတာပဲဖြစ်ပါတယ်ဗျဥပမာဒါလေးကဒါကိုပေါ့ရဲ့ home page ပေါ့ defensive page ပေါ့ဗျာဒါဟိုဘက်ကလာတိုက်လို့ရှိရင်ဒီဘက်ကိုမြင်ရမယ်အာပြီးတော့ကျွန်တော် home page မှာကျတော့ကြိုက်တယ်လို့ထားလို့ရတယ်ကိုယ့်ကိုအလှဆင်ပဲထားထားပေါ့အခုလဲကျွန်တော်ဒီကျွန်တော် beta version မှာဒီလိုမျိုးလေးဖြစ်သွားပါပြီဗျာဥပမာဆိုလို့ရှိရင်တိမ်မောင်တော့ကဒါကိုယ့်ရဲ့အလှပေးပေါ့ဗျာကိုကအိမ်ကိုထားကျင်နေနေရထားမယ်ဒီဟာလေးတွေကျွန်တော်အလှဆင်ကျင်တယ်လို့ဆင်မယ် number လေးတွေလည်းဖော်ကျင်တယ်လို့ follow ရပြီအရင်တော့ကတော့အဲ့လိုလုပ်လို့မရဘူးကိုကသွားတိုက်မယ်ဆိုလို့ရင်တခါဘေးကိုပြန်ပြောင်းပြီးတော့မှ attach လုပ်ရတယ်ကိုကတကယ်ပြန်မတိုက်တော့အလှလေးပြန်ထားလိုက်ချင်တယ်တခါဘေးအောက်ကိုတခါပြန်ရှင်းပြီးတော့မှတခါပြန်ထားပြန်တယ်ဗျာအဲ့တော့တော့နည်းနည်းလေးတော့အလုံးရှုပ်တာပေါ့နော်ဒါပေမဲ့အခုကတော့ဒါပြောင်းလဲပြီးလိုက်တာတော်တော်လေးကိုမအောင်မိုက်တယ်ကိုယ့်ရဲ့ဒီ home page ဒီ active page မှာကိုကြိုက်တယ်လို့ပြန်ပြီးတော့မှအလှဆင်လို့ရတယ်ကိုယ့်ရဲ့အမြဲတမ်းဒါတိုက်မဲ့ defend page ကိုတော့တတ်တတ်ထားလို့ရတာပဲဖြစ်ပါတယ်ဗျဒါကိုယ့်ရဲ့ active page မှာကိုကြိုက်တယ်လို့အလှဆင်လို့ရပါတယ်ဗျဒီလိုမျိုးသွားပြီးတော့မှကိုယ့်ရဲ့ defend page ကိုသွားကြည့်လိုက်မယ်ဆိုလို့ရှိရင်တော့ဒါကိုယ့်ရဲ့ base ကဒီပုံမှန်တိုင်း defend page ပဲနော်လုံးဝမပြောင်းလဲသွားတာကိုမတွေ့ရဘူးဘာလို့လဲဆိုတော့ तू က active page နဲ့ defensive page ကိုတတ်တတ်စီခွဲပြီးတော့မှ
ထားရပြီလို့ပဲဖြစ်ပါတယ်ဗျဒါလေးပါဝင်လာတာလည်းဒါဗီတာပေးရှမ်းမှာတိုက်တဲ့သူတွေတော့တော်တော်လေးအဆင်ပြေစေတာပဲဖြစ်ပါတယ်ဗျဒါဆိုလို့ဒီမှာ brother တို့ကကိုက defensive pick ကိုကြိုက်တယ်လို့ရွေးလို့ရရယ်နော်ဒီမှာကိုကဒီ base ကိုမလုပ်ဘူးဒါဒီ base ကိုလုပ်မယ်ဆိုရင်ဒါ set up defensive ဆိုတဲ့ဟာလေးကိုတစ်ချက် edit လုပ်ပေးလိုက်ပြီဆိုရင်ဒါဒီ base လေးပြောင်းသွားပြီပေါ့နော်ဒါကကျတော့ brother တို့ရဲ့ edit base ဒီမှာဆိုရင်ဒါကိုရဲ့ home base ပေါ့ပြောမယ်ဆိုရင်လုံးဝအလှဆင်ထားတဲ့ base လေးကိုထားခြင်းနဲ့ထား defend base ကိုကျတော့ကိုကြိုက်တဲ့ပုံစံလေးရွေးချယ်ပြီးတော့မှထားတဲ့အတွက်ကိုတော်တော်လေးလည်းအဆင်ပြေသွားပြီပေါ့အရင်လိုမျိုးကျွန်တော်တို့ base တွေပြန်ရှင်းပြီးတော့အလှဆင်ဖို့ဟာအလုံးမချုပ်တော့ဘူးပေါ့နော်ဒါလေးတစ်ခုကလည်းတော်တော်လေးကိုအဆင်ပြေစေပါရစ်ဗျနောက်တစ်ခုပြောင်းလဲမှုလေးကတော့ဒါကလန်ကင်းအပြောင်းလဲလေးပဲဖြစ်ပါတယ်ဗျအရင်ကဆိုရင်ကလန်ကင်းကလာပြီဆိုလို့ရှိရင်ကျွန်တော် beta base ရှမ်းမှာ mission တွေလောက်ရတာတော်တော်လေးများပါတချို့ဆိုလို့ချင်း home page ကိုတပွဲမှမတိုက်ဘူး beta base ရှမ်းမှာပဲတိုက်ပြီးတော့မှပွဲပြီးသွားတာလေးတွေရှိတယ် beta base ရှမ်းမှာပဲတိုက်ပြီးတော့ mission တွေအကုန်ပြည့်ပြီးတော့မှ home page တပွဲမှမတိုက်ဘူးဗျအရင်မြန်တဲ့ beta base ကလည်းအဲ့လိုမျိုးပုံစံလေးကိုဒါ COC ဘက်ကနေပြီးတော့ပြန်ပြီးတော့မှပြောင်းလဲလိုက်ပြီးပဲဖြစ်ပါတယ်ဗျဘယ်လိုပြောင်းလဲလိုက်လဲဆိုလို့ရှိရင်နော် beta base mission တွေကိုကျွန်တော် short shop လိုက်မှာဖြစ်ပါတယ်အရင်လိုမျိုးအများကြီး beta base က mission တွေအများကြီးမလုပ်ပြီးတော့ဘူးဒါ home page မှာများများလေးလုပ်ပေးမယ်ပြီးမှ home page မှာများများလေးလုပ်ပေးမယ်အပြင်ကို mission ထဲမှာဘာဒီပါဝင်လာမယ်ဆိုတော့ hero equipment တွေပါထည့်ပြီးတော့မှအသုံးပြုခိုင်းတော့မှာပဲဖြစ်ပါတယ်ဗျဥပမာကျွန်တော်တို့ဒီ warden ရဲ့ fireball ability ကိုအသုံးပြုပြီးတော့မှ3 star ဖောက်ပေးရမယ်တော့ကျွန်တော်တို့ဒီ king ရဲ့ဒီလက်မဲကြီးကိုအသုံးပြုပြီးတော့မှဒါ1 star ဖောက်ပေးရမယ်တော့ queen ရဲ့ frozen arrow အသုံးပြုပြီးတော့1 star ဖောက်ပေးရမယ်အဲ့လိုမျိုးလေးတွေပုံစံလေးတွေဒါ mission လေးတွေထည့်သွင်းပေးတော့မှာပဲဖြစ်ပါတယ်ဗျဒါ brother တို့ကအဲ့လို mission ထည့်သွင်းပေးလိုက်ပြီဆိုလို့ရှိရင်လည်းအမှားလေးတစ်ခုမဖြစ်အောင်ကိုဘောကချိုးပြီးတော့မှာပြပြပေးပါအောင်ဗျဥပမာဆိုလို့ရှိရင်တော့ဒါကိုဘောတို့တွေဒါ king ရဲ့လက်မဲကြီးကိုအသုံးပြုပြီးတော့ mission လောက်ကိုင်းနေဆိုရင်ကိုဘောတို့ကဒါ king ရဲ့လက်မဲကြီးကို equipment ထဲမှာတော့ပြောင်းနေတယ်သွားတိုက်တဲ့ခါမှာ king ကို ability မပေးလိုက်ဘူးဆိုလို့ရှိရင်တော့ admission ကပြီးမှာမဟုတ်ပါဘူးဗျသူက ability သုံးခိုင်းတာဖြစ်တဲ့အတွက်ဘလောက်ပဲကျွန်တော်တို့ base ကလွယ်နေပါစေ king ရဲ့ ability ကိုနှိပ်ပြီးမှသူ့ရဲ့ ability သုံးမှဒီ mission ကပြီးမှာပဲဖြစ်ပါတယ်ဗျဒီ warden တို့wire champion တို့ queen တို့လည်းအကုန်လုံးအတူတူပါပဲဗျနော်ဒါလေးကကလန် game မှာမားမှာဆိုတဲ့အတွက်ကြောင့်မလို့ကိုဘောကချိုးပြီးတော့မှရှင်းပြပေးတာပဲဖြစ်ပါတယ်တိတ်မကောင်းစရာလေးတစ်ခုကကျတော့ကလန် game ကိုအမြန်ဆော့ခြင်းနဲ့တိတ်မောင်းလေးတွေအတွက်ကျတော့ဒါ beta base ကတော်တော်လေးမြန်တယ်လေ beta base မှာအဲ့လိုမျိုးစက်တိုက် mission တွေလုပ်လို့မရတော့ဆိုတာလေးကတော့ဝမ်းနေစရာလေးပဲဗျကောင်းတာတစ်ခုကတော့ဒါ equipment တွေကိုထည့်ပြီးတော့မှ mission ပြင်ခိုင်းတဲ့တော့ကတော့ကိုဘောကအဲ့ဒါလေးကိုတော့သဘောကျတယ်ဗျတိတ်မောင်းတို့လည်းဘယ်လိုလဲကောင်းမှလေးတွေမှာဝင်ပြီးတော့မှရေးသွားပေးပါအောင်ဗျ okay နောက်တစ်ခုပြောင်းလဲမှုကတော့ကလန်ဝါပြောင်းလဲမှုလေးပဲဖြစ်ပါတယ်ဗျကလန်ဝါမှာဘယ်လိုတွေပြောင်းလဲသွားလဲဆိုရင်လို့ရှိရင်တော့အရင်ကနေကိုဘောတို့ကဝါရှာလို့ရှိရင်ကျွန်တော်တွေ9ယောက်ရှာလို့ရတယ်10ယောက်ရှာလို့ရတယ်15ယောက်ရှာလို့ရတယ်ပြီးတော့ကျွန်တော်တွေအယောက်20ရှာလို့ရတယ်ရှာလို့မရတာကြတော့35ယောက်တို့45ယောက်တို့ဆိုတော့ရှာလို့မရပါဘူးဗျအခု accurate မှာဆိုလို့ရှိရင်တော့35ယောက်နဲ့45ယောက်ကိုဝါရှာလို့ရအောင် COC ဘက်ကနေပြောင်းလဲပေးလိုက်ပြီးပဲဖြစ်ပါတယ်ဗျနောက်တစ်ခုကိုဘောအရင်ကြိုက်တဲ့ future လေးတစ်ခုပြောပြပေးပါမယ်ဖြစ်ပါတယ်ဗျဘာလေးလဲဆိုလို့ရှိရင်တော့ clan ဝါရှာမယ်ဆိုပြီးတော့နှိပ်လိုက်မယ်ဆိုလို့ရှိရင်တော့ဒီ step 1ရဲ့ banner လေးမှာဆိုလို့ရှိရင်တော့ကျွန်တော် sun war sin s ဆိုတဲ့ဟာလေးမြင်နေရမှာပဲဖြစ်ပါတယ်ဗျဒီကောင်လေးကဘလို့အသုံးမလဲဆိုလို့ရှိရင်တော့အဲ့ဒါလေးကိုနှိပ်ပြီးတော့မှ okay လေးနှိပ်လိုက်မယ်ဆိုလို့ရှိရင်တော့ဒီ clan shed ထဲမှာဒီလိုမျိုးလက်မလေးနဲ့ကျွန်တော်အစိမ်းအောင်လေးနဲ့အနီအောင်လေးနဲ့ပေါ်လာမှာပဲဖြစ်ပါတယ်ဗျဝါမကြီးနဲ့လူဝါကြတော့ဒီဝါမှာကျွန်တော်နောက်ဝါအတွက်ပါမလားဆိုတာလေးကိုဒါလေးကမေးတဲ့သဘောလေးပေါ့ဗျနော်နောက်ဝါပါခြင်းနဲ့ဆိုလို့ရှိရင်တော့လက်မလေးကောက်ထောင်လိုက်လိုက်ထောင်လိုက်လိုက်ပြီဆိုရင်ဒီဘက်ကဝါရှာတဲ့သူဝါကြတော့အလွယ်တကူလက်မအစိမ်းအောင်လေးကိုတွေးရမှာဖြစ်တဲ့အတွက်ကြောင့်မလို့ဝါအင်အောက်တွေကိုလည်းလိုက်ကြည့်စရာမလိုသလိုဒီ player က active ဖြစ်လားမဖြစ်လားကိုလည်းဒါလက်မလေးကိုကြည့်ပြီးတော့အလွယ်တကူသိနိုင်ပါတယ်ဗျတကယ်လို့လက်မမရှိဘူးဝါကတော့အင်ထားတယ်ဆိုလို့ရှိရင်တော့ဒီကောင်က2ရက်3ရက်လောက်ဒါ active မပြဘူးဆိုလို့ရှိရင်ကောဘောတော့ကလန်နေထဲမှာလိုက်ပြီးတော့မှရှာနေရမှာကြည့်နေရမှာဆိုတာနည်းနည်းလေးတော့ရှုပ်တယ်အဲ့ဒါကြောင့်မလို့ brother တို့ကတော့ဝါမရှာခင်မှာကိုယ့်ရဲ့ member တွေကိုပြန်ပြီးတော့မှဒီလိုမျိုးစင်းအလေးလုတ်ပေးလိုက်မယ်ဆိုလို့ရှိရင်တော့ဒါလက်မလေးတွေနှိပ်ပြီးတော့မှအဲ့ဒီလက်မအစိမ်းအောင်လေးတွေကိုကြည့်ပြီးတော့မှကျွန်တော်တို့ကဝါပါမယ်မပါဘူးဆိုတာလေးကိုခွဲခြားလို့ရမှာဖြစ်ပါတယ်ဗျဒါကတော့ကိုလီတာနဲ့လီတာနှစ်ယောက်ပဲလုတ်လို့ရမှာပဲဖြစ်ပါတယ်ဗျနောက်ထပ်ပြောင်းလဲတာလေးတစ်ခုကကျတော့ကျွန်တော်တို့ဝိုင်းရဲ့ champion ရဲ့ equipment အသစ်ကလေးကိုပြောင်းလဲလိုက်ပြီးပဲဖြစ်ပါတယ်ဘယ်လိုမျိုးပြောင်းလဲလဲဆိုတော့ကျွန်တော်နည်းနည်းလေးတော့ damage shot လိုက်တဲ့သဘောပါပဲဗျဒီ attack speed movement လေးကိုနည်းနည်းလေး shot ချလိုက်တာပဲဖြစ်ပါတယ်ဗျဒါအပြောင်းလဲကို brother တို့ကြည့်မယ်ဆိုလို့ရှိရင်တော့ level 16 level max ဆိုလို့ရှိရင်တော့သူ့ရဲ့ attack speed လေးကိုကျွန်တော် 2% shot ချလိုက်တာပဲဖြစ်ပါတယ်အရင်တော့ကတော့သူ့ရဲ့ max ဆိုလို့ရှိရင်ဒီကောင်ကကျွန်တော် 18 ဖြစ်ပါတယ်ဗျအခုကတော့ 16 ဖြစ်သွားပါပြီဒါလေးကတော့ now upgrade မှာပြောင်းလဲပြီးတော့မှာပဲဖြစ်ပါတယ်ဗျသူကကျတော့ဘယ်မှမပြောင်းလဲလို့ဆိုပြီး level 1ကနေပြီးတော့ level 60ဆိုရင်တော့လုံးဝမပြောင်းလဲသေးဘူးအရင်ပုံစံတိုင်းပဲကျွန်တော်တို့ damage တွေသုံးလို့ရနေသေးတယ် level 7ကနေ second ဒီဆိုရင်တော့ तू က level 1 short ချလိုက်တယ်ဗျဥပမာဆိုလို့ချင်း level 7ဆိုအရင် second ဆိုလို့ချင်းရင် 16 ဖြစ်သွားမယ်အရင် 15 ဆိုလို့ချင်း 14 ဖြစ်သွားမယ်ပေါ့ तू က level max ကြမှာ तू 20 short လိုက်တာဗျဒီ equipment တွေကအရင်ကျန်းနေတာဖြစ်တော့ကျွန်တော်အဲ့လိုမျိုးလေး short ချပေးလိုက်တာပဲဖြစ်ပါတယ်ဗျဒါကျန်းတဲ့အရာအကုန်လုံးဒါ COC ဘက်ကအကုန်လုံး short ချမှာဖြစ်ပါတယ်ကိုကတော့အဲ့ဒီမှာဘယ်အောင်အရင်နာဆုံးလဲဆိုလို့ချင်းတော့ဒါကျွန်တော် root writer ကို damage တွေ hit point တွေ short လိုက်တာတော့တော်တော်လေးကိုနှမျောတယ်ဗျကိုဘောကလည်း root writer attacking သမားဆိုတော့တော်တော်လေးအဲ့ဒါလေးတော့နှမျောမိပါတယ်ကဲတော့ဒီနေ့ video လေးကတော့လောက်ပါပဲတိတ်မအောင်တော့ video လေးကိုအဆုံးထိကြည့်ပြီးတော့ကျေးဇူးအများကြီးတင်ပါတယ်နားမလည်တာလေးရှိလို့ချင်းကိုဘောရဲ့ Viber number လေးမှာလည်းလာမေးလို့ရတယ်လို့ကိုဘောစီက account လေးတွေဝယ်ခြင်းနဲ့ကျွန်တော် group တွေ mask တွေအားပေးခြင်းနဲ့ဆိုလို့ချင်းကိုဘော Viber number လေးကိုပဲဆက်သွယ်ပြီးတော့မှကျွန်တော်လာခဲ့လို့ရပါတယ်ဗျ Facebook မှာဆိုရင် Facebook page အတူတွေရှိနေတဲ့အတွက်ကြောင့်မလို့တတိထားသိခြင်းပါတယ်ကဲတော့ဒီနေ့ video လေးကတော့လောက်ပါပဲအားလုံးကိုနှုတ်ဆက်ပါတယ် bye bye ပါဗျ